ရခိုင်တပ်တော် AA ရဲ့ထိုးစစ်တွေကြောင့်ဗျူဟာကုန်းတွေတည်ရင်တက်စခန်းတွေတခုပြီးတခုလက်လွတ်ဆုံးရှုံးနေရတဲ့စစ်ကောင်စီဟာစစ်အင်အားစုဆောင်တဲ့အနေနဲ့ရိုဟင်ဂျာတွေကိုရက်တိုစစ်တင်တန်းပေးပြီးတော့ရှေ့တန်းစစ်မြေပြင်ကိုပို့နေတယ်လို့ကိုတိုင်ပြည်သူစစ်တင်တန်းတက်ခဲ့ရသူတွေနဲ့ထွက်ပြေးတင်းရှောင်နေရတဲ့ရိုဟင်ဂျာတွေကပြောပါတယ်စစ်ကောင်စီရဲ့အတ္တမစစ်သားစုဆောင်ခံရတဲ့အထက်မှာစစ်တွေမျိုးနဲ့ဒုက္ခသည်စခန်းတွေကရိုဟင်ဂျာတွေအပြင်အဲ့ဒီအနီးအနားဝန်းကျင်မှာခိုလုံနေကြတဲ့ဒုက္ခသည်တထောင်နီးပါးပါဝင်ပါတယ်စစ်ကောင်စီကသူတို့ကိုမလုံးပေးပြီးတော့ဒေသကွက်ကဲမှုစစ်ဌာနချုပ်တီရှိရာစစ်တွေတက်နေတဲ့မှာ2024ခုနှစ်မတ်လအစောပိုင်းကစပြီးတော့ပြည်သူစစ်တင်တန်းပေးခဲ့တာလို့ရိုဟင်ဂျာဒုက္ခသည်တွေကပြောပါတယ်ရက်တိုတင်တန်းတသုံးမှာလူအရေအတွက်300ထပ်မနည်းပါဝင်ပြီးတော့အဲ့ဒီတလအတွင်းမှာရိုဟင်ဂျာဒုက္ခသည်1000နီးပါးကိုအတုပ်လိုက်3ချိန်အထိစစ်တင်တန်းပေးခဲ့တာဖြစ်ပါတယ်ပထမအတုပ်တင်တန်းတက်ခဲ့ရသူတွေကလူပေါင်း100နီးပါးကတော့ရသေးတောင်မြို့နယ်ကိုအပို့ခံခဲ့ရတယ်လို့လုံခြုံရေးအရအမည်မဖော်လိုတဲ့ရိုဟင်ဂျာဒုက္ခသည်တအူက RFA ကိုပြောပါတယ်တင်တန်းပေးတာကတက်ထဲမှာပေးပါတယ်တက်ထဲမှာပေးပြီးတော့တနက်ပြစ်ဖို့အတွက်ရေသေးတောင်မြို့ဘက်ကိုခေါ်ယူသွားပါတယ်လူပေါင်း100လောက်ပါသွားတဲ့အထက်61ယောက်အသက်ဆုံးပါတယ်40ယောက်ကဒဏ်ရာရလို့စစ်တပ်ကဆေးရုံမှာပထမအချိန်မှာတော့စံတအိတ်ပေးတယ်ငွေကားလောင်းပေးတယ်အဲ့ဒါကြောင့်ပါသွားကြတယ်ဒုတိယအချိန်မှာလည်းပါသွားကြတယ်တတိယအချိန်မှာတော့ရှစ်တန်းထွက်ပြီးလူတွေတိုက်ပွဲကြလို့မသွားရကြတော့ဘူးရခိုင်တပ်တော် AA ရဲ့မတ်လ18ရက်နေ့သတင်းထုတ်ပြန်ချက်မှာလဲရသေးတောင်မြို့အခြေဆိုင်စစ်ကောင်စီတပ်ရင်းတွေကိုသိမ်းယူခဲ့ချိန်မှာစစ်ကောင်စီကလောလောလတ်လတ်စစ်တင်တန်းပေးပြီးတော့ရှေ့တန်းကိုအပို့ခံထားရတဲ့ရိုဟင်ဂျာတချို့ရဲ့ရုပ်အလောင်းတွေကိုရှာဖွေတွေ့ရှိခဲ့တယ်လို့ဖော်ပြထားပါဗျ။ပြီးခဲ့တဲ့ February 25ရက်နေ့နဲ့26ရက်နေ့ကလဲဘူးသီးတောင်ကရိုဟင်ဂျာ39ဦးကိုဘူးသီးတောင်အခြေဆိုင်ချင်းမြန်တပ်ရင်းခမရ935တပ်ရင်းကဖမ်းဆီးခဲ့တယ်လို့ဒေသခံတွေကပြောပါဗျ။စစ်ကောင်စီတပ်ကသူတို့ကိုလဆောင်ငွေ10သိန်းနဲ့ရိတ်ခါတွေထောက်ပံ့ပေးมาဖြစ်ပြီးတော့ဘာသာရေးအတွက်တိုက်ပွဲဝင်ရမယ်လို့ပြောဆိုစည်းရုံးခဲ့တဲ့အကြောင်းစစ်တင်တန်းတပ်ရာကနေထွက်ပြေးလွတ်မြောက်လာတဲ့ဘူးသီးတောင်ဒေသခံရိုဟင်ဂျာလူငယ်တအုပ်က RFA ကိုပြောပါတယ်တနက်ကိုဘယ်လိုပြရမယ်လမ်းဘယ်လိုရှောက်ရမယ်ဘယ်လိုရှောင်ရမယ်တိုက်ပွဲဖြစ်တဲ့အချိန်မှာနည်းနည်းပါးပါးပြပါတယ်ဆယ်ရက်နေခဲ့တယ်ဆယ်ရက်မှာ9ရက်လောက်ပြပါတယ်လာခေါ်တဲ့အချိန်မှာမပြောဘူးတက်ရင်ကိုခေါ်ယူလာလို့အဲ့ဒီရောက်တဲ့အချိန်မှာပြောတာကမင်းတို့မှာတင်တန်း14ရက်တက်ရမယ်ပြောတယ်14ရက်ပြီးတာနဲ့မင်းတို့ရောက်ကိုမင်းတို့ပြည်သူစစ်အနေနဲ့ကင်းဆောင်ရမယ်လို့ပြောတယ်ကြောက်ဖြူအခြေဆိုင်ချင်းမြန်တက်ရင်ခမရ942တက်ရင်ကလည်းကြောက်တလုံးရိုဟင်ဂျာဒုက္ခသည်စခန်းကရိုဟင်ဂျာ100နီးပါးကို February လကုန်ပိုင်းကစပြီးတော့14ရက်ကြာစစ်တင်တန်းပေးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဒီပြောဆိုချက်တွေနဲ့ပတ်သက်ပြီးတော့ RFA ကတိကျအတိမပြုတ်နိုင်သေးပါဘူးရခိုင်ပြည်နယ်စစ်မှုထမ်းစင့်ခေါ်ရေးအဖွဲ့တာဝန်ရှိသူတဦးကိုဆက်သွယ်မေးမြန်းရမှာတော့ဒီကိစ္စဟာပြည်နယ်စစ်မှုထမ်းစင့်ခေါ်ရေးအဖွဲ့နဲ့မသက်ဆိုင်ဘူးလို့ညင်းဆန်ပါတယ်စစ်ကောင်စီပြောခွင့်ရရခိုင်ပြည်နယ်ဥပဒေချုပ်ဦးလသိန်းကိုမေးမြန်းဖို့ RFA ကဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဖုန်းမကင်ပါဘူးရိုဟင်ဂျာလွတ်မြောက်ရေးညွန်ပေါင်းအဖွဲ့ပူးတွဲတည်ထောင်သူရိုနေဆန်းလွင်ကတော့ရိုဟင်ဂျာတွေကိုစစ်တင်တန်းပေးစစ်မှုထမ်းခိုင်းပြီးတော့စစ်မြေပြင်ကိုပို့နေတာဟာစစ်ကောင်စီကလူမျိုးတုံးတပ်ဖြတ်တဲ့စစ်ရာဇဝဲမှုကိုထပ်မံကျူးလွန်နေတာဖြစ်တယ်လို့ထောက်ပြပါဗျ။ဒီရိုဟင်ဂျာတွေကိုအတရားနဲ့မှဒါစစ်မှုထမ်းခိုင်းတယ်ဖမ်းဆီးသွားတယ်ရှေ့တန်းမှာသုံးတယ်အတရားနဲ့မှဆန္ဒပဲဒါတွေအားလုံးကဒါရာဇဝဲမှုကျူးလွန်နေတာဥပမာအတရားနဲ့မှစစ်မှုထမ်းခိုင်းတာဆိုလို့ရှိရင်ဒါစစ်ရာဇဝဲမှုမျိုးပဲဆိုတော့ကျွန်တော်တို့ကဒီလူမျိုးတုံးတပ်ဖြတ်မှုကိုကျွန်တော်တို့ပေါ်ကျူးလွန်နေလောက်စားကပြီးဆုံးသွားတာမဟုတ်ဘူးအခုဒီဆက်ကျူးလွန်နေတော့ပဲဆိုတော့ဒီလူမျိုးတုံးတပ်ဖြတ်မှုကိုဆက်လက်ကျူးလွန်နေတယ်လို့ကျွန်တော်တို့အနေနဲ့ပြောလို့ရတယ်ဒါပေမဲ့စစ်ကောင်စီကိုကျွန်တော်တို့အနေနဲ့ဒါမလုပ်ပါနဲ့ဒီလိုလုပ်ပါဒါတွေအဒီလူမျိုးတောင်းဆိုခွင့်လည်းမရှိဘူးပြီးခဲ့တဲ့2018ခုနှစ်အတွင်းမှာစစ်ကောင်စီရဲ့နယ်မြေရှင်းလင်းရေးဆောင်ရွက်ချက်တွေကြောင့်ရခိုင်ပြည်နယ်မြောက်ပိုင်းရသေတောင်ဘူးသီးတောင်နဲ့မောင်တော်ဒေသကရိုဟင်ဂျာ9သိန်းနီးပါးဟာဘင်္ဂလားဒေ့ရှ်နိုင်ငံကိုအသက်လူပြီးထွက်ပြေးခဲ့ကြရသလိုလက်ရှိမှာလည်းစစ်ကောင်စီဟာပြည်တွင်းမှာရှိတဲ့ရိုဟင်ဂျာတွေအပေါ်လူမျိုးတုံးတပ်ဖြတ်မှုတွေဆက်လက်ကျူးလွန်နေတာဖြစ်တယ်လို့ရိုဟင်ဂျာအရေးလှုပ်ရှားသူတွေကဝေဖန်နေကြပါတယ်ရှင်